ြာနာယဒီနေ့သန္တာတော်နေ့2569ခုနှစ်ကိုဇာတကတိ1386ခုနှစ်ကဆောင်လာဇန်လီရဲ့ခရစ်နှစ်2024ခုနှစ်မေလ17ရက်စနေနေ့ရန်ကုန်တိုင်းဒေသကြီးနေကုန်းမြို့နယ်အမြန်လမ်း9ဘိုင်6ဘာလုံးပန်းရှိတဲ့ရတနာအောင်မြင့်ကျောင်းလိုက်တွင်ပါဇနုကျောင်းမှာမိတိုင်းဒီလူတွေရက်စက်ပြီးလူနဲ့ပတ်သက်ပြီးတော့စွမ်းအားရှိသည်များတောက်ပန်းတူတန်းတဲ့ကုသိုလ်တွေဒီနေ့သာသနာ့တော်မြတ်ဒီလရှင်ဖြစ်ခံယူတဲ့ကုသိုလ်တွေနေ့စဉ်ဆက်ကတူတန်းတဲ့ကုသိုလ်တွေဒီကုသိုလ်တွေပြုကြရတယ်အဘဒာမိဘများကိုထိတ်ထားပြီးတော့ဘုရားသခင်ကြောင့်ရတဲ့ကိဖြစ်တဲ့ဒကာကြီးဝင်တန်းဘုရားသခင်ကြောင့်ရမိုင်ဖြစ်တဲ့ဒကာကြီးတော်ခင်မောမောတမိလေးများဖြစ်ကြတဲ့မအီတန်တာဆွေမပူပြေဆုံးဝင်တန်းမရှင်တူတူထုံးလို့ခေါ်တဲ့ဆရာလေးမဝရညာညာမိသားစုရိယကုလိုပြုလုပ်တဲ့ကုသိုလ်ပွဲမှာဒီကုသိုလ်တွေကိုအစဉ်တော့ရည်စဲတော်ချာပြပြီးပြင်ပြင်ရည်စဲမချမ်းပြတရားစကားနဲ့တငယ်ဟောကြားတကြရအောင်ဥစဉ်ပါများပြောပြခြင်းလဲဆိုရင်ဘိုးဆွဲအောင်ဘုံ၅ပါးနဲ့ဒီနေ့ဒီလိုကောင်းစီနေပြီးတော့တရားနာကြရအောင်နော်ဥစဉ်တော်သာသနာတော်ကမြတ်စွာဘုရားဟောထားတဲ့ဘုံ၅ပါးဆိုတာရှိပလန့်ဘိုးစရာပလန့်ဆိုတဲ့စကားလုံးဝနေလားပလန့်ဆိုတာခွန်အားလို့ဒီပဲရပလန့်ဆိုတာခွန်အားလေနော်လူတရားဟောခွန်အားရှိပြီဆိုလို့ရှိရင်လုံချင်တဲ့ကိစ္စတွေအဆင်ပြေခွန်အားမရှိရင်လုံချင်တဲ့ကိစ္စတွေအဆင်မပြေဆိုကြပါစို့ကာယပလကာယတိဟုသောခွန်အားပစ္စည်းလေးတစ်ခုကိုမားလိုက်မယ်ပစ္စည်းလေးတစ်ခုကိုတဲမယ်ဆိုကြပါစို့ပန်းလေးလှူမယ်ပန်းလေးဝယ်မယ်ပန်းလေးမားဖို့အတွက်ခုမှခွန်အားမရှိဘူးဆိုအဆင်မပြေပစ္စည်းလေးတစ်ခုမားမယ်မားဖို့အတွက်ခုမှခွန်အားမရှိဘူးဆိုအဆင်မပြေတခါတခါကျမရင်းမြတ်မင်းကြီးညွတ်ပြီဆိုလို့ရှိရင်ကိုယ့်လက်ကိုမအားတော့တော်တော်လေးနော်တချို့လူကြီးတွေများဒီလက်ကလေးကိုတစ်စောင်တစ်ယောက်ကပူပြီးမှပြန်နော်အဲ့ဒါခွန်အားမရှိတော့ခါရခွန်အားနဲ့ကျမကြီးကောင်းတော်တော်မှဒီခွန်အားပြန်ပြီးတော့ရှာတာဆိုတော့တော့ဒီမှာလဲခါရကြီးတော့ခွန်အားရှိရင်လုပ်ချင်တဲ့ကိစ္စအဆင်ပြေအဲ့လိုခါရခွန်အားရှိတယ်လို့ညာနာခွန်အားလည်းရှိလို့လူတွေญาณขออาศิเรตุหาลกิอะตั่วชีวะตุเตเมชีวะยิกิสะตุมวยิกิสะจัมมายิกิสะเตยะภาวนาอุทุเตคามะเนอะริญาณขออาศิเรตุหาปูปิรออะเซปิเตยะตุตีตุริยะเดอะติอะตอบปันผิดเตโลติโลเมสอพยาเมอะริขออาบาอิเลซวยขออา5บาปะละ5บาปะตะปะติตะทาอะติชงจีเจယုံကြည်ခြင်းရှိရမယ်ယုံကြည်ခြင်းရှိရှိနဲ့လုံလုံစိဝါယဆောင်ရတဲ့လုံယုံကြည်ခြင်းအပြည့်နဲ့လုံလုံတရားအထုတ်တဲ့ယုံကြည်ခြင်းအပြည့်နဲ့လုံလုံယုံကြည်ခြင်းမှမရှိဘာမှဆင်မကြည့်ဘာရောမှကိုကိုကိုရောမတည်လို့လို့ဖြစ်တယ်ဖြစ်ကိုဖြစ်ရမယ်ဆိုပြီးတော့ယုံကြည်ခြင်းအပြည့်နဲ့အလုံးလုံးဆိုရပါစို့သတိဝရညာနည်းဆရာလေးဝရညာလူနာမည်ရှင်သူတို့တမိလေးရင်သူတို့ကသာသနာ့ဘဝဒီလရှိပြီခိုင်မလို့မယ်ဖြစ်အောင်လုပ်မယ်ဖြစ်ကိုဖြစ်တယ်နာဖြစ်သွားတယ်ပေါ့အဲဒီတိုင်းဝင့်နေုံနဲ့မဖြစ်ဘူးလေဦးဇင်းတို့ခဏခဏပြောနေပြောလဲရှိတယ်အသွင်ပဲပြောင်းရင်ဘလုံးမဆင်မပြေဘူးအသွင်ပဲပြောင်းပြီးတော့နောက်ကအကျင့်အပါမှတနေ့တည်းများဘုရားစာရေးညွတ်မယ်မေတ္တာတုတ်ပဋ္ဌာန်းစသည်ဖြင့်ဘုရားစာရေးညွတ်ဝိယဝိဇ္ဇာနဲ့တတ်တဲ့ဗျာဆောင်ရွက်မယ်အများကြီးတော့ဟုတ်ဘူးပေါ့ကိုလုံးမင်းတော့ပေါ့ဗျာဇာလေးယုံမယ်တရားထင်တယ်တမယတဏှာကြီးတဏှာကြီးထိုင်တယ်လို့တဏှာကြီးနဲ့ထိုင်တယ်လို့လည်းကောင်းတာပေါ့မထိုင်နိုင်ရင်လည်း10မိနစ်ရရင်10မိနစ်ထိုင်တယ်15မိနစ်ရရင်15မိနစ်ထိုင်တယ်နိုင်ဝဲရရင်နိုင်ဝဲထိုင်တယ်ဒီလိုဘာဝနာအလုပ်တည်းဒါနအလုပ်သီလအလုပ်ဘာဝနာအလုပ်သီလချင်းစေတမာတိချင်းစေပညာချင်းစေအချင်းမြတ်တည်းဒါတွေတတ်တဲ့တည်းများယုံကြည်ခြင်းအပြည့်နဲ့လုံးအဲ့မလို့ပဲနဲ့ဒီအတိုင်းအသွင်သာပြောင်းနေတချို့တော်လိုဘဝစ်တဲ့အသွင်ပဲပြောင်းလိုက်တာအဲ့ဒါဒီမလို့ဘူးဆိုရင်ဥစဉ်တော့အားမရတချို့တော်လိုဘယဟန်ဒီတချို့တော်လိုဘသာသနာ့နယ်ဒီလရှင်ဝိကြတဲ့သူတွေအသွင်ပဲပြောင်းနေဒါကြောင့်မလို့ဘူးဆိုရင်အားရစရာမကောင်းဘူးတနေ့တည်းဆန်းတော့မနေရရင်ဆန်းတော့မနေလို့ဒိုင်ဝဲရရင်ဒိုင်ဝဲလို့နော်အဲ့လိုလုပ်တဲ့ဆိုရင်အသွင်လည်းပြောင်းပြီးသားဖြစ်တယ်ကိုယ်လည်းကုသိုလ်ရတယ်ကိုယ်လည်းပသက်ဆက်ဆက်တယ်ပြီးခင်ပါခင်နေလည်းကုသိုလ်ရတယ်မိဘနဲ့ကျေးဇူးဆက်ပြီးသားဖြစ်တယ်သ
ကျေးဇူးဆက်ကကျေးဇူးဆက်ခြင်းနဲ့မှဓမ္မနဲ့ကျေးဇူးဆက်တာအများဆုံးလို့ဘုရားရှင်မိန့်ဒီလိုမိန့်တာဖြစ်တဲ့အတွက်တမိလေးရတမိလေးရဖေဒီအမိလေးကိုတရားနဲ့ကျေးဇူးဆက်ပြီးသားဖြစ်တယ်နော်တမိလာဒီလားရှင်လာဝဲဖြစ်ဒီတကယ်ရတယ်မိုင်းဒီလိုတရားလာပြီးတော့ခုလိုနာပြစ်စရာအကြောင်းမရှိသူ့အလုပ်နဲ့သူ့ဟာသူ့လုပ်နော်ဆိုတော့ပုံမှန်လာတယ်ဆိုတော့ကဘုရားမဖြစ်မနေတမိအလုပ်နဲ့ပတ်သက်ပြီးတော့ရေစဲချရတာဆိုတရားနာကျင့်တမိအကြောင်းပြုပြီးတော့သူတို့မှာကုသိုလ်ရဆိုတော့ပြီးမှကျေးဇူးကိုမြတ်စွာဘုရားရှင်ဒီလိုဓမ္မနဲ့ကျေးဇူးဆက်တာမြတ်ဆုံးလို့ဒီလိုဆိုတာဆိုတော့နောက်ပတ်တဲ့ယုံကြည်ခြင်းတရားရှိရတို့ဘုလိုဘာသာတည်းကတဒါလို့ပြောလိုက်တာလေလူရတန်းတာတန်းမြန်နော်လူရတန်းတာပဲတန်းမြန်လူရတန်းတာလည်းတဒါမြန်နော်ယုံကြည်ခြင်းအင်္ဂလိပ်လိုတော့ကိုဖိနေတာဆိုပါပေါ့နော်ကိုကိုကိုယုံကြည်ခြင်းအပြည့်ရှိမှစီးပွားရေးလို့ယုံကြည်ခြင်းအပြည့်နဲ့တော့မှာဖြစ်ပါတယ်တရားလို့ယုံကြည်ခြင်းအပြည့်နဲ့တော့မှာနော်ဘာရောမလဲကိုကိုကိုယုံကြည်ရဲ့ပြည့်ရှင်ရကောင်းတာလုပ်ရင်ကောင်းတာဖြစ်တယ်မကောင်းတာလုပ်ရင်မကောင်းကျိုးဖြစ်တယ်ကံကံအကျိုးယုံကြည်ရယတနာသုံးပါးခွန်ကျေစုပြီးပါဆရာသမားတွေခွန်ကျေစုယုံကြည်ရနော်ယုံမှကြည်ရမယုံရင်မကြည်တပည့်တစုံတယောက်ကိုယုံတယ်ဆိုကြည်တယ်မယုံရင်မကြည်တော့မတပည့်အမတွေရှိတယ်သူတို့ယုံတယ်ဆိုတော့ကိုအမကြီးတွေယုံကိုဖေကြီးတွေအမကြီးယုံကိုဆရာသမားတွေယုံတယ်ယုံရင်စိတ်ကောင်းကြည်တော့မယုံဆိုရင်အကြည့်တော့ငါသာသူ့ကိုမဟုတ်ကြွေးရတယ်သူ့လက်ထရမောင်ကအကြွေးချင်မှကြွေးမှာသူ့ဘောမိုင်းသူ့ကိုမယုံဆိုသူ့ဘောမှာလည်းအကြည့်တော့ငါကြွေးတဲ့မောင်ကြတဲ့သူကစားပြီသူ့မောင်ကြတာငါ့ကိုအကြည့်ဘူးဒါမောင်ကြည့်တဲ့ကိစ္စမနော်မယုံရင်မကြည့်တော့ဒီနေ့ကိစ္စတွေလည်းဒီတိုင်းတရားအလုပ်အထုတ်ပြီဆိုလို့ရှိရင်ယုံသုံးယုံဖမ်းမယ်နောက်ပတ်ကိုကိုကိုယုံအောင်ကိုကိုကိုယုံအောင်နောက်ဆရာသမားကိုယုံအောင်နီးစနစ်ကိုယုံအောင်ဒီစတဲ့ကဖျားနေဆိုတော့မဆရာအကြောင်းမရှိဆရာသမားအနေနဲ့ကျေးဇူးတော်ရှင်မဟာဗုဒ္ဓဘုရားဆရာတော်ဘုရားကြီးတို့ကျေးဇူးတော်ရှင်ဖောက်တော်ရဆရာတော်ဘုရားကြီးတို့ကျေးဇူးတော်ရှင်မအစီဆရာတော်ဘုရားကြီးတို့ကျေးဇူးတော်ရှင်ဘုဂုဆရာတော်ဘုရားကြီးတို့မြတ်စွာဘုရားရှင်ဒီစနစ်တိုင်းပြန်ဆုံးမတာဆိုတော့ဆရာသမားလည်းမယုံစရာအကြောင်းမရှိဒီစနစ်ကလည်းဘုရားနေဆိုတော့မယုံစရာအကြောင်းမရှိကိုကိုကတော့ယုံအောင်ကိုကိုကမှမယုံရင်ဆရာသမားဘယ်လောက်ယုံယုံအဆင်မပြေနီးစနစ်ဘယ်လောက်ယုံယုံအဆင်မပြေကိုကိုကယုံကြည်မှုဖြစ်ရှိရတရားလက်ထက်ကတချို့ယန်းနေဘုရားမမြင်ဘူးပဲနဲ့ဟုတ်တရားအထုတ်တာယန်းတာဖြစ်သွားတာရှိတယ်ပြီးတော့မှဘုရားဘုရားပြတ်တာမတိကမတန်ဆိုတဲ့ယောက်မတကမိုင်းတယောက်ယဟန်900လာပြီးတော့တရားကျင့်အဲ့လိုတရားကျင့်တဲ့အခါမှာရှင်ဘုရားတို့ဘာကျင့်တာလဲအာအနဘာနာဝိနေထွက်ရှိတဲ့32ကုဋတာကမ္မထံသဗ္ဗေမွေခြင်းခြေသက်လက်သက်သောအီတူအီဘာအတအချို့အညို့နှလုံးအသက်အမိအဖြစ်အဆုံးမဥသိင်းအစာသည့်အစာဟောင်းအောင်းနောက်သည့်ခြေတလိကြီးတွေးချွေအစီခင်မျက်ရည်အစီကြီးတွေးနှက်အစီချင်း32ကုဋတာအနခရဝေယမြေဥစည်းရတဲ့အစုံမြောက်ဖြစ်ပြီးပြတ်တက်လို့ရှိရဲ့သဗ္ဗေလည်းမြေဥကိုမွေခြင်းခြေသက်လက်သက်ဟိုဘာမှမြဲတာမရှိဖြစ်ပြီးပြတ်တက်ဒီလိုရှိရဲ့တကမာကြီးကသူစီကျွမ်းလာတဲ့ဉာဏ်900ကိုဦးအရှင်ဘုရားအဲ့ဒီအချင်းအရှင်ဘုရားတို့ပဲရှုလို့ရတယ်မြို့တို့မိမတွေမြို့သမီးတွေရှုလို့မရအောင်လားအာရတာပေါ့အမျိုးသမီးတွေလည်းရှုလို့ရတယ်လူပုဂ္ဂိုလ်တွေရှုလို့ရတယ်မြို့တို့ရှုကြဘလို့ရှုလဲဒီလိုရှုရတယ်ဆိုပြီးဉာဏ်တို့တွေပြောပြအဲ့တကမာကြီးကအနာဂံတည်တယ်တခါလဲသောတာပန်တည်တယ်သက္ကရာဂံတည်တယ်အနာဂံတည်သွားတယ်ပရစိတ်တဝိစာသနာညာသူတို့ဘာရဲ့အစိတ်ကိုကလှမ်းပြီးတော့ဖတ်နိုင်တယ်တည်နိုင်တဲ့အစွမ်းရှိတကယ်ကျင့်တဲ့ကိုယ်တော်တွေဘာမှမရသေးဘူးသောတပန်သက္ကရာကအနာကဘာမှဖြစ်သေးဘူးအဲ့ဒီနီးစနစ်ဘုရားလည်းမမြင်ဘူးနော်ဘုရားတရားလည်းမနာဘူးနော်အဲ့ဒီတန်ခါတော်တွေကအရှင်ဘုရားတို့ဘာကျင့်လဲဒါကျင့်တယ်ဒီလိုကျင့်လို့မရအောင်လေရတယ်ဘာကျင့်လဲဒီဟာကျင့်ဆိုပြီးတော့နီးပေးတယ်တကမကြီးကတန်းပြီးတော့သောတပန်တည်သွားတယ်သက္ကရာကတည်သွားတယ်အနာကဖြစ်သွားတယ်ယန္တာဖြစ်ဖို့တဆင့်ပဲကြာတယ်သူတို့ရဲ့စိတ်ကဘတ်နိုင်တဲ့ဆွမ်းအားရှိနေတော့ဩဒီတန်ခါတွေဘာလို့နေသလဲဆိုပြီးတော့လှမ်းကြည့်ဩဆုံးလို့နေတဲ့ဆုံးကန်းတယ်ဆုံးနေမှာတချို့ကိုယ်တော်လေးရဲ့လက်တော့ဟင်းနေစားကျင်တယ်အချို့အတုတ်ကလေးအချင်းတုတ်ကလေးအချင်းတုတ်ကလေးစီမံပြီးနောက်တော့မှယဟန်နေယန္တာဖြစ်သွားတကမကြီးကယင်ဖြစ်သွားဆိုတော့ပြောလို့လားဆရာသမားမယုံလဲကိစ္စမရှိဘူးနီးစနစ်မယုံလဲကိစ္စမရှိဘူးကိုကိုကိုယုံဖို့တော့တရားဖို့ယုံမှာဖြစ်စီးပွားရေးလုပ်တဲ့ဒီတိုင်းကိုကိုကိုယုံကြည်ခြင်းအပြည့်ရှိရတရားလုပ်လဲကိုကိုကိုယုံကြည်ခြင်းအပြည့်ရှိရတပည့်တရားလုပ်တဲ့အခါမှာဘုရားစာပဲယွတ်ယွတ်တရားပဲရှုမှရှုမှမလုံးရင်ဖြစ်တယ်ဆိုပြီးတော့ယုံကြည်ခြင်းအပြည့်နဲ့လုပ်အဲ့လိုလိုအိမ်မှာရှိတဲ့ဒီမှာနှစ်ယောက်ရဲ့အယဖေကြီးရဲ့မိကြီးဘာလုပ်နေလဲဉာဏ်နဲ့နှံ့ကြည့်ဩ
သူတို့တွေအိတ်နေတာပဲအဲသူတို့တွေစားနေတာပဲငါကြောင့်ဖြော်ရည်လေးတော့လာမကပ်ဘူးပေါ့လာပြီးညနေကြည့်လို့ရတယ်နော်ဆိုတော့ဘာမှဖုန်းတွေ messenger တွေ video ပေါ်တွေတော့မလုပ်တော့ဘူးနော်ကိုရဲ့ညနေလမ်းကြည့်လို့ရတယ်ဆိုတော့ဘာဆွမ်းဆောင်ပေးတာလဲဆိုတော့တရားဆွမ်းဆောင်ပေးတာယုံကြည်ချက်ကဆွမ်းဆောင်ပေးတာဒါတကယ်ကျင့်တော့တကယ်ဖြစ်တာပဲဘယ်သူပဲဖြစ်ဖြစ်ယဟန်ကျင့်ယဟန်ဖြစ်တာသီလရှင်ကျင့်သီလရှင်ဖြစ်တာမျိုးသမီးကျင့်လည်းမျိုးသမီးရယုံကြည်ချက်အပြည့်နဲ့စီးပွားရေးဆိုတဲ့ယုံကြည်ချက်အပြည့်နဲ့လုပ်တရားဆိုတဲ့ယုံကြည်ချက်အပြည့်နဲ့လုပ်ယုံကြည်ချက်တရားရဲ့ဆန့်ကျင်ဘက်ကဘာလဲဆိုတော့တဏှာတရားဆန့်ကျင်ဘက်ကတဏှာနံပါတ်၁တရားတည်းဟူသောခွန်အားရှိရနံပါတ်၂ကဝိရိယတည်းဟူသောခွန်အားရှိရလုံးလောက်တရားဆိုတဲ့ယုံကြည်ချက်ကတော့ရှိတယ်နောက်ကလုံးလောက်ဝိရိယမပိုင်ဘူးမှအဆင်ပြေဝိရိယရှိရှိနဲ့ကြိုးစားအားထုတ်ရှိရှိလူကြီးတွေရဲ့လုံလဝရိယတဲ့နောက်နောက်လူငယ်တွေရဲ့လုံလဝရိယပို့ပြီးတော့အားကောင်းလာတာများလားအားနေတာများသလားဆိုရင်တခါကြီးဝန်တန်းတို့ဓမ္မကြီးဒေါခင်မပေါ်လို့အိမ်မှာရှိတဲ့သမီး၃ယောက်ရှိတဲ့ကြည်လိုက်ပေါ့သမီး၃ယောက်ရဲ့လုံလဝရိယဟာသူ့အမေဒေါခင်မပေါ်တဲ့ပို့တော်နေသလားမနေ့ဆိုလည်းတင်းတူရတယ်နော်အဲ့လိုတွေဖြစ်နေသလားတုံ့တက်ချင်တာဆိုတော့သတိထားကြရင်လေဒကာကြီးဒကာကြီးဟိုတော့ကင်ပေါ်မော်တို့ဒကာကြီးဝန်တန်းတို့လေဒကာကြီးတွေဒကာကြီးတွေအဖေတွေအဖိုးဘွားတွေရတယ်ကိုတွေလုံးလုံးဝရိယမရှိလို့ကြိုးစားအထောက်မို့နဲလို့ဆိုအဆူခံခဲ့ရတာများတယ်နော်ရှေ့ဆရာလို့ဆိုတဲ့ဒီတိုင်းအိုးမင်းတို့လုံးလုံးဝရိယနဲတာကွာကြိုးစားအထောက်တာနဲတာအလိုမကြတာအာမရဖြစ်တာများတယ်တို့ကဒုက္ခရောက်ပြီဒုက္ခရောက်ပြီကုသလို့ဆိုရင်ကြီးကျေးဇူးတော်ရှင်ဘောင်းတော်ရဆရာတော်ဘုရားကြီးတို့ကျေးဇူးတော်ရှင်မိုးကုန်းဆရာမိုးကောင်းဆရာတော်ဘုရားကြီးတို့အိုးလုံးလဝိရည်နေတာကွာတရားဆိုရယုံကြည်ချက်တည်းနေတာမင်းတို့တရားလည်းခွေးရဆရာတော်မရှိဘူးဆရာကြီးအလတ်တီဆုံးမှာယုံကြည်ချက်အပြည့်နဲ့လှုပ်ဆန်းမှာကျူးဆန်းဆန်းမှာလုံးလိုက်လို့လှုပ်ကြဆန်းမှာဆိုပြီးတော့ဆရာတော်ကြီးရဲ့အဲ့လိုစူတာငေါတာခံကိုဒီနဲ့တနေတဲ့မြန်လှုပ်တာအဲ့ကိုဒီကူလူကြီးတရားရောက်ပြီးခေါင်းဆောင်မြန်ရောက်လာဆိုကိုတပည့်တွေအဲ့လိုပြန်ပြောနေရတယ်နော်တရားတော်ကြီးရရှိတော့အဲ့ကုတပည့်တွေရဲ့နောက်မျိုးဆက်ဘုသူတို့အိအထာနောက်ကြတာထာဇမဟာစာဇမဟာစာပြီးအလုပ်တွေလုပ်ပါဟာဝေဝစာတွေဆောင်ရပါဟာဘုရားစာတွေရုပ်ပါဟာတရားတွေထိုင်ပါဟာဆိုအဲ့လိုပြောနေရနော်ဒုက္ခငယ်တော့လည်းအဲ့လိုပြောခံတာနောက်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 မျိုးဆက်တရားများနောက်နောက်မျိုးဆက်ယဟန်တန်ကရှိတော့ဖြစ်ဖြစ်တခါကြီးဒီမကြီးတွေလူပုဂ္ဂိုလ်ရှိတော့ဖြစ်ဖြစ်နောက်နောက်မျိုးဆက်နောက်နောက်မျိုးဆက်ပူပူပြီးတော့လုံလဝရိယအားကောင်းလာတာတဲ့အားနေလာပူပူတွေ့ရတယ်နော်အားနေလာဆိုတော့ဝရိယလည်းတရားလုံးပဲရှိရှိနောက်ကလုံလဝရိယလည်းပါမှဖြစ်ဝရိယသာပြီးကြိုးစားဖို့ဘုရားရှင်ကောမြတ်ကြီးကဆုံးမဘုရားဝါယာမိတိဝပူရိတော်နာနေတရားပူရိနာနေတရားပန္တိတော်လေကြောက်ကြောက်မေးမမြတ်မှန်ရင်လုံလဝရိယရှိတယ်ကြိုးစားတယ်ဒီညာရှိဆိုရင်မပြင်းဘူးလေဒီလိုဆုံးမဘုရားသူ့ကိုချီးကျူးတဲ့စကားလုံးတွေထဲမှာအရဟံပုဇော်တုခံတဲ့မူတတ်တဲ့မြတ်စွာဘုရားကိရိတာပုံပင်ကင်းစင်တော်မူတဲ့မြတ်စွာဘုရားဘဂဝါဘုန်းကြီးတဲ့မြတ်စွာဘုရားစသည်စသည်ဖြင့်ဒီလိုချီးကျူးတဲ့ကောင်တဲ့ဝီရရဲရဲနဲ့လုံလဝရိယကြီးမားတော်မူသောမြတ်စွာဘုရားဆိုတဲ့စကားလုံးကိုကြိုက်တယ်လုံလဝရိယကြီးတယ်နမောတေဗုဒ္ဓဝီရထဝိပ္ပမုတ္တတိတပ္ပတိတမ္ပန္တပရိပန္နောသမိတ္တံမိတ္တရဏဘဝဆိုတာဘောဓိဗုဒ္ဓဝိဒတုခန္ဓာဆိုတာတချို့ရတယ်ဆိုတော့ဘုရားရှင်လုံးလုံးဝရီအလွန်ကြီးတယ်တနေ့ကို2နာရီလောက်ပဲအိတ်တယ်သူ့အတွက်ကြိုးစားခဲ့ရတယ်ဘုရားဖြစ်အောင်လေးနေခြင်းနဲ့ကဘာတသိန်းတိတိလုပ်ခဲ့ရတာလေရပိုင်ခွင့်ကြတော့40နဲ့တက်တော်အဖြစ်80ဝါတော်အဖြစ်45ဝါတယ်ဆိုတော့မတန်ဘူးဒီလိုဖြစ်အောင်ကြိုးစားခဲ့ရလေးနေခြင်းနဲ့ကဘာတသိန်းတလက်တနေ့တရက်တလတနေ့မဟုတ်ဘူးအတင်ချီတတင်ချီတော့မဟုတ်လေးတင်ချီနဲ့ကဘာတသိန်းတော့ဘုရားဖြစ်အောင်ကြိုးစားခဲ့ရပြီပြီဆိုတော့သူ့အတွက်ကတော့ပြည့်စုံပြီတမယအတွက်တတ္တဝါတွေအတွက်ဝိညာဉ်တွေအတွက်ဟောဖို့ပြောဖို့ခြေချုပ်ဖို့ဆုံးမဖို့အတွက်အဲ့ဒီအချိန်လေးကုန်နေပြီဘုရားရှင်တနေ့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 လောက်ပဲအလုပ်ပဲနားတယ်အလုပ်ပဲလုပ်နေလူတွေကိုချွတ်တယ်လူတွေအတွက်စဉ်းစားတယ်နတ်တီတရိစ္ဆာန်တီတတ္တဝါတွေအိုးလောကအတွက်ဘုရားရှင်အလုပ်လုပ်တယ်လောကရကိုတနေ့သုံးခါသုံးခါကြည့်လောကရကိုတနေ့ကြည့်ပြီးတော့ဘုသူချေချုံမလဲတော့ချုံတယ်ဘလောင်းဝေးဝေးဝေးတဲ့ဝေးဝေးပစီချေချုံမဲ့သူရှင်တော့ချုံတယ်ဘလို့နေထားမဲ့ဖြစ်နေပစီချုံဖို့လိုအောင်တော့ချုံတယ်အလုံးအလုံးလုံးတဲ့မြတ်စွာဘုရားလုံးလဝရိယကြီးမားတော်မူတဲ့မြတ်စွာဘုရားဆိုဘုရားရှင်အောင်နေတဲ့မြတ
ဘုရားလိုပုဂ္ဂိုလ်မျိုးမပြောနဲ့တို့တော်ဒီဘုန်းကြီးကပြင်းတာဒီတိလရှင်ကပြင်းတာအပြင်းပါဒီယောဂီကပြင်းတာဒီဝေယဝိသပြင်းတာဒီယောက်ျားကြီးကပြင်းတာဒီမိန်းမကြီးကပြင်းတာဘောဂပုရိသအချင်းကြီးယောက်ျားအချင်းကြီးမိန်းမအလကားယောက်ျားအလကားမိန်းမလို့ပြောရင်ပြင်းတာပြင်းတာပဲအဲ့လိုပြောရင်ဘယ်သူမှမခံချင်းနော်ဆိုတော့မြတ်စွာဘုရားလုံးဝဝိရိယနဲ့ကြိုးစားအထောက်တာအလွန်နှစ်သက်ဘူဆွဲခြင်းယုံကြည်ချက်ပူရှိလောကီယောလောကုတ္တရာဘူဆွဲခြင်းတရားတို့တရားမြတ်ထင်ရခြင်းတတန်ဆိုတဲ့ယုံကြည်ချက်ပူရှိတပတ်နဲ့ဝိရိယဆိုတဲ့ကြိုးစားအထောက်ကိုပူရှိရကြိုးစားအထောက်မှုရဲ့စံကျက်ဘက်ကကောတစ္စာဆိုတဲ့ပြီးမှုကိုကိုပြင်းနေတာကြိုးစားအထောက်နေတာပြန်တော့တာပေါ့ကြည်မြတ်သူဘုဒ္ဓမြတ်တို့ယူကြသည့်မျက်နှာရှောင်းတခင်ခုချက်ချင်းအလျင်းမရပါများသူတို့အိတ်နေရညအခါပင်သူမနာအမြင်ကိုသူမြင်လို့သူအစဉ်အစတိုးလို့ရင်ကျိုးကိုလေတာကြည်မြတ်တဲ့သူဘုဒ္ဓမြတ်ယူကြသည့်မျက်နှာကြည်ရင်ကျဲတဲ့မြင့်မြတ်တဲ့သူမန္တမြတ်ရတဲ့မြင့်မြတ်တဲ့အကြီးကျယ်တဲ့အောင်မြင်တဲ့နေရာဆိုတာတဲ့အခုဒကာကြီးဦးဝင်းသားတို့ဓမ္မိုက်တော်ခင်မော်တို့ကုလိုအနေထားစီပါဥစ္စာနဲ့ပတ်သက်လို့ကုလိုအနေထားဖြစ်လာတာသာမန်အဖြစ်ဖြစ်လာတာမဟုတ်ဘူးတကယ်ကျိုးစားအထုလို့ဖြစ်လာတယ်အဲကျိုးစားအထုလို့ဖြစ်လာတော့ကုသားလေးတွေကုကလေးတွေကုသမီးလေးတွေနော်လူနဲ့သူနဲ့တူအောင်ထားနိုင်တာနော်လူတန်းတွေလုံနိုင်တာလောကအကျိုးတွေဆောင်ရွက်နိုင်တာကုရက်ကုလန်းကုမိသားစုတွေရဲ့အကျိုးတဏ္ဍာရီဘာသာသာသနာ့အကျိုးဆောင်ရွက်နိုင်တယ်သာမန်အဖြစ်ရတာမျိုးမဟုတ်ဘူးကျိုးစားအထုလို့ရတယ်နော်ကျိုးစားအထုမှုရှိရင်ဘုန်းကံရှိတယ်ကျိုးစားအထုမှုမရှိရင်ဘုန်းကံမရှိတော့เจ้ามาอุเซนเซียนเตยโยคีเตยอุเซนเนี่ยคณะคณะပြောတယ်จุซาอาทมุရှိရင်ဘုံကံရှိတယ်จุซาอาทมุမရှိရင်ဘုံကံမရှိတော့ဒါကြောင့်จุซาอาทဆံမှာလောက်ကြဆံမှာဆိုပြီးတော့နေတိုင်းဒီပဲอุเซนပြောတယ်ပြောမှာများတော့လည်းသူတို့နားနေတယ်ဘူးလာပြီးတင်ပါတယ်ပြောတယ်လူတွေကြတော့မပြောချင်ဘူးတချို့လည်းတကယ်จุซาအာရချို့ကြတော့လည်းအာမင်ရဒါတော့ဘုရားလက်ထက်ကလည်းမျိုးမျိုးရှိတာနော်ဆိုတော့မြတ်စွာဘုရားလုံးလဝင်းရကြည်တာအလုံးနှစ်တဲ့သူဝိရတုံမှာဆုံးမထားတဲ့စကားလုံးရင်အလုံးနှစ်တဲ့ဆရာကောင်းတရားမင်းမှာသူ့ရဲ့တာသူ့ဝိရဆိုတာရှိတယ်တရားမင်းကသူ့တာသူ့ဝိရကိုပြောလဲဆိုတာချက်သားသူ့ဝိရတဲ့ဟိုမှာအတူရာနေစစ်ချီရအောင်စစ်မောင်းတန်နေနဲ့စစ်ချီတန်နေနဲ့တက်လာပြီတဲ့စစ်တရားအတူရာနဲ့တရားနဲ့မတည့်အဲ့ဒါမင်းစစ်လက်လက်တွေပြင်ဆင်ထားဆင်းနဲ့လှုပ်ထားလို့ပြောတာဟုတ်ကဲ့အဖေဆိုပြီးတော့တရားမင်းကတူရတာဒီတိုင်းပဲပုံပေါ်တက်နေတယ်။တော့တရားမင်းနှစ်ကြိမ်ခေါ်ပြောတယ်ဟုတ်ကဲ့အဖေ။သုံးကြိမ်ခေါ်ပြောတယ်ဟုတ်ကဲ့အဖေဒါပဲ။အဲ့တော့တရားမင်းသောတပန်လေ။တရားမင်းဘုရားကိုစိတ်တုံ့ပြန်ရပါဘူး။ဘယ်လိုပြောလဲဆိုခေါ်ပြီးတော့ချက်သားတူရတာငါပြောမယ်တဲ့။ကျိုးစားအားထုတ်မှုမရှိဘဲနဲ့လုံးလဝရိယမရှိဘဲနဲ့ကြီးပွားတိုးတက်ချမ်းသာတဲ့နေရာအောင်မြင်တဲ့နေရာရှိသလားလဲ။ရှိရင်မင်းရောက်အောင်တော့ငါ့အောင်လည်းအဲ့ရောက်အောင်ပို့ပြီ။မင်းကျိုးစားစမ်းပါကွာလုံစမ်းပါကွာဆိုပြီးတော့လည်းပြောတယ်။တရားရှင်ဒီစကလုံးယူပြီးတော့ချက်သားတို့ချက်တကြီးတို့တဲ့။နတ်ဆိုတာဘုကံအားလျော်ဆိုတာသူတို့တွေခံစားရတာတဲ့။သူတို့လုပ်တဲ့ကုသကံအားလျော်ဆိုတာခံစားရတဲ့နတ်တော်မှာလုံလဝရိယတကူကျိုးစားအထုံးမှုရဲ့တကူစွန့်ရည်ဒီလိုပြောသေးတယ်ဆိုရင်တဲ့။သူလူဘုံလူလောကဆိုတာကိုလုံးမှာကိုရတာတဲ့။ယဟန်တရားယဟန်ဒီယဟန်ချက်ဒီယဟန်ရ။ဒီယောက်ျားကျိုးစားဒီယောက်ျားရတာဒီမိမကျိုးစားဒီမိမရ။ကိုယ်လုံးမှာကိုရတဲ့လူပုံလူလောကမှာလုံးလဝရိယမရှိဘဲနဲ့ကျိုးစားအထုံးမှုမရှိဘဲနဲ့ជីវာတုတ်တဲ့ချမ်းသာတဲ့နေရာရှိရင်ချက်သားတို့ချက်သမီးတို့မင်းတို့ရောက်အောင်သွားငါဖះလည်းရောက်အောင်ပို့ပြီးလုံးလဝရိယမရှိဘဲနဲ့ကျိုးစားအထုံးမှုမရှိဘဲနဲ့ជីវာတဲ့တုတ်တဲ့ချမ်းသာတဲ့အောင်မြင်တဲ့နေရာဆိုတာဘယ်နေရာမှမရှိဘူးလေရှိခဲ့ရင်လည်းမင်းတို့ရောက်အောင်သွားငါဖះလည်းရောက်အောင်ပို့ပြီးဆိုပြီးတော့ဘုရားရှင်အတိလို့ဆုံးပါဆိုတော့ဝရိယရှိရှိနဲ့တို့များကျိုးစားတဲ့ဝိညာဉ်ရဲ့ဆင်ခြင်ဘက်ကကောတစ္စာဆိုတဲ့ပြည်ရင်မှုပဲ။ဥစ္စာငယ်ငယ်ဘုကောင်းဆရာတို့ကြာကြီးခဏခဏဆုံးပါလွန်စွာအင်ကျူရင်မှုလက်ထိတ်ကြောက်စိတ်တံပြင်းအပြင်းအပြင်းနှောင့်နှေးလှလျားဤကြောင့်ဘာကိုကြီးပွားလောကရှောင်အပ်လာသည့်လောကယံသူချုပ်ဦးသည်။လွန်စွာအင်ကျူလေအင်ကြီးရတဲ့အဲ့လောကရဲ့ယံသူပဲကြီးပွားတုတ်တက်ဖို့ရံတယ်။ရင်မှုလက်ထိတ်ရစ်နေတာမူးနေတာလက်နေတာထိတ်နေတာလည်းအဲ့ဒါကြီးပွားတုတ်တက်ဖို့ရံတယ်။အေးကြီးတဲ့တော်ကြီးတို့တော့ကိုက်ခွက်တီတော့စားအေးကျူတိုက်ဆိုင်မှာဒီမှာရှိတဲ့အဖွဲ့တော့စားအေးကျူရှင်ဘူးလန်တည့်နေတာမိုးနေတာလန့်နေတာထိတ်နေကြောက်စိတ်ထံပြင်းကြောက်တဲ့စိတ်ကျင်းလန်ပြင်းထန်တော့တာလဲအဲ့ဒါကြောက်စိတ်ထံအကြောက်ကြီးတော့တာလဲအဲ့ဒါကြီးဘွားတုတ်တဲ့မွေရန်သူပဲတော်တယ်မသွားရုံတယောက်တော့မလုပ်ရဲဘူးစသည်ပေါ့နော်အ
အပြင်းအားဖြင့်ပြင်းနေတာလည်းជីវတ်တုတ်တဲ့မွေချမ်းတွေပဲတဲ့ပြင်းတာနေမှာပဲနဲ့အဲ့ပြင်းတဲ့စိတ်ကိုထပ်ပြီးတော့အားပေးတာတော်တော်ဆိုးတယ်ဒါငယ်မှနော်ဟိုနောက်ကအကြီးမှနေရမယ်ဆိုကြပါစို့အကြီးမှနေရပါအမနောက်ကငယ်မှကြောင်းသွားပြီးတော့ကုသိုလ်လုပ်မယ်တိလရှင်သွားစီမယ်နေရာလည်းပူတယ်ငါလိုက်ရင်ကောင်းမလားမလိုက်ရင်ကောင်းမလားအိမ်မှာအိတ်ကြံခဲ့လည်းကောင်းမလားပြင်းပါလေအိတ်ကြံခဲ့မယ်ဆိုရင်ဒါပြင်းတဲ့စိတ်ကိုအားပေးလိုက်တယ်နာအာကိုညီမလေးတယောက်ရှိတယ်သူတိလရှင်ဘုရားငါတို့မိသားစုဆိုရင်လိုက်သွားမှာပေါ့ပြင်းတဲ့စိတ်ကိုတော့အာပိနေမှာဖြစ်ဘူးလိုက်သွားမယ်ဆိုပြီးတော့ပါလာဆိုရင်ပြင်းတဲ့စိတ်ကိုအာမပေးတာအပြင်းအာပိပြင်းတာအပြစ်မရှိဘူးတဲ့ပြင်းတဲ့စိတ်ကိုအာပိတာအပြစ်ရှိတယ်လို့ပြောတယ်ဆိုတယ်နော်တို့ပြင်းအဲ့ရထားမှာပြင်းရတာကွာပြင်းတယ်ထားလိုက်မယ်ဆိုရင်ပြင်းတဲ့စိတ်ကိုအာမပေးဘူးမဆက်ဤတာကောင်းပါနဲ့ကွာဆက်ပြင်းတာကောင်းပါနဲ့ကွာဆိုပြီးတော့အပြင်းတဲ့စိတ်ကိုအာပိတာအတော်ဆိုးတယ်တဲ့အပြင်းအာပိပြင်းတာကိုအာမပေးနဲ့တဲ့မကောင်းတဲ့စိတ်ကိုအာမပေးနဲ့လို့ဒီလိုဆိုတယ်နော်အပြင်းအာပိနှောင့်တေးလှန်တယ်ရာဒီနေ့ကိုဝင်တဲ့လောက်တာမျိုးလေជីវတုတ္တမွေရန်သူတဲ့တရားသူတရားမြတ်ရာချင်းရဲ့ရန်သူစင်ကြပဲတဲ့ဆိုတော့တဏ္ဍတရားလုံးလဝရိယရှိရှိနဲ့ជួសាဖို့လုံးလဝရိယရဲ့စင်ကြပါကောတိဆာဆိုတဲ့ပြည့်ရင်မှုနောက်နံပါတ်3ကတတိပုဘလောက်ပဲယုံကြည်ခြင်းရှိရှိဘလောက်ပဲလုံးလဝရိယရှိရှိတတိယမေ့တယ်ဆိုတော့ဘလို့မှဆင်မပြေစီဝါကြီးလုတ်တယ်ရောင်းဝယ်လုတ်တယ်ဝင်တဲ့အတွက်တည်းမများမတိမေ့နေတယ်ဆိုဘလို့ဆင်မပြေတတိလက်လို့ငှက်တောင်ကျွတ်ငှက်အတောင်ကျွတ်ပြီဆိုတော့မရလူတတိလုပ်ပြီဆိုရင်လည်းဆင်မပြေတော့နော်တတိရဲ့ဆက်ရက်ဘက်ကတော့မုဋ္ဌသစ္စာတတိလုပ်ခြင်းမို့တတိရှိရမယ်နောက်နံပါတ်၄ကသမာဓိဆိုတဲ့တည်ကြည်မှုရှိရတည်ကြည်မှုကလည်းဘလို့မှဆင်မရှိဘူးဆိုတော့ဆင်မပြေဘူးနော်တည်ကြည်မှုရှိရမယ်နောက်နံပါတ်၅ကပညာပညာရဲ့ဆက်ရက်ဘက်ကတော့တဏ္မောဟဆိုတဲ့တွေ့ဝဲမှုဆိုတော့အနေချုပ်မယ်ဆိုရင်တတဘူဝရိယဘူတတိဘူသမာဓိဘူပညာဘူ၅ပါးဘူ၅ပါးနဲ့အညီချင့်ရင်နေရင်တနည်းအားဖြင့်ခွန်အား၅ပါးအဲ့ဒီခွန်အား၅ပါးနဲ့ချင့်တယ်နေတယ်ဆိုရင်လောကီမှာလည်းဘယ်တော့မှမစီရင်ဘယ်တော့မှလူအတော်အကြောင်းချမ်းသာနော်လောကီစီဝိုင်းလူဝဲကြမ်းမှာချမ်းသာလောကုတ္တရာရှိအောင်ကြည့်မယ်အပင်၄ပါးကြားစရာလုံးဝအကြောင်းမရှိနေရင်ဘလို့ပဲဆွဲချမ်းသာဒီ၅ပါးရှိတယ်ဆိုကြားစရာအကြောင်းမရှိဘူးတရိစံဘုံကပြိတ္တာဘုရားကေဘုံကအကျဆင်အကြောင်းကိုမရှိဘူး။ကျေးဇူးကြော်ရှင်မေကွန်တိပိတကဆရာတော်ဘုရားကြီးဆိုတာတိတုပိတကအရင်ဆုံးရဆရာတော်ဘုရားကြီးမိတ်နေစကလုံးလေးဥစ္စာတော်သိကြိုက်ဆရာတော်ရရဘလို့မိတ်နေဆိုင်ဟိုတိပိတကဆံမှုပဲပထမဆုံးစပြီးတော့ကျင့်ပါသူ့ရဲ့ရဟန္တာကြီးဖြစ်တဲ့ဆံဥပွင့်ဆိုရဟန္တာကဆရာဆံဥသွင်ရဥဆောင်ပြီးတော့ကျင့်ပါတော့ဘာလဲတထည်နဲ့တထည်တဘာမမအောင်တဘာမအောင်လို့စိတ်ကြီးပြင်းစိတ်ကြီးညစ်ပြီးစိတ်ပြက်လက်မိုင်ချတီဗီကတဘာမမအောင်အဲ့ဒါနဲ့မင်းကိုတီဗီကဆရာပြည့်ရငါလည်းပင်ပင်လေးရတယ်ဆရာတို့ရငငယ်တော့ပင်ပင်အဲ့ခဏဝင်ချတဲ့အထိဦးပင်ပင်လေးဟိုဒီဘွက်တွေပုံမှုတာပဲရှင်းစရာရှင်မင်းကိုတီဗီကဆရာနောက်ကလေးတွေရတယ်တီဗီတွေပဲတွေ့ရမှာပေါ့ဘာရဲ့ဗလားတဲ့ငါလက်မောသူများလက်တက်ဆုပ်စာတော့မရှိဘူးတဲ့ညာနာအားဆိုတော့ဘာအကာယအားဘာမှမရှိဘူးတဲ့ညာနာအားနဲ့ပဲတုံးချပါတခါကြီးရဲ့မျက်နှာပြက်ပြီးတော့တော်တော်အဆင်မပြေဆရာတော်ကြီးရဲ့လက်စိတ်ကြီးပြက်တဘာမှမအောင်ဘူးအဲ့ဒါနဲ့မြန်မာပြည်မှာရှိတဲ့ရှင်ဘုရင်အစတတိတကြွယ်ကိုဆင်းရဲချမ်းသာတဲ့အကုန်လုံးလူတိုင်းရဲ့လက်အုပ်တွေချီထားတဲ့လက်အုပ်အကျွေးတွေရှိနေတယ်တိပိတကအောင်စေခြင်းလို့တိပိတကဆရာတော်ဖူးခြင်းလို့ဒီလက်အုပ်အကျွေးတွေငါဆက်မယ်တိပိတကအောင်လုံးမယ်ဆိုပြီးတခါကြီးကိုခရီးပေးလိုက်တယ်ဆရာတော်တွေကလည်းဆရာကြီးကခတိပေးလိုက်တယ်တဲ့ဘယ်ကုန်ဒီပိကဆရာတော်ခတိပေးလိုက်ပြီးတော့ဟာခတိပေးတာဟုတ်တယ်ငါဘလို့ကြိုးစားမလဲငါ့ရဲ့ကာယခွန်အားလည်းပြင်ပင်းလေးရဲ့ဘာမှမရှိညာနာခွန်အားနဲ့ကြိုးစားမှဖြစ်မယ်ဆိုပြီးတော့အဲ့ဒီစောစောကပြောတယ်ဘူဆွဲခြင်းဘူငါးပါးနဲ့အနေကျင့်ဒါပဲတတာဘူလုံးလုံးတတာဆိုတဲ့ယုံကြည်ချက်ငါလုံးရင်ဖြစ်တယ်ဖြစ်ကိုဖြစ်ရမယ်ဆိုပြီးတော့ယုံကြည်ရဲ့အပြည့်နဲ့ဆရာတော်ကြီးကြိုးစားဝိရိယကဝိရိယရှိတယ်ဝိရိယရှိရှိနဲ့ကြိုးစားတယ်ကြည့်မြတ်သူကိုယ်သမားတို့ယူချသည့်မျက်နှာရှောင်းတခင်ခုချက်ချင်းအလင်းမရပါညာသူတို့အိတ်နေရညာအခါမှာသူမနာအမြင့်ကိုသူမြင်လို့သူအစဉ်နှဆတိုးလို့ရင်ကျိုးကုန်လေတာတကယ်ကျိုးစားတကယ်လို့ရင်အဟုတ်ဖြစ်တယ်ဖြစ်ကိုဖြစ်ရမယ်ဆိုပြီးတော့ဆရာတော်ဆိုင်ရဲ့ကျိုးစားဦးဇင်းတော်ဘုံကြောင်းတော်ဘဝအဲ့ဆရာတော်ရဲ့စကလုံးလေးယူပြီးတော့တကယ်လို့ရင်အဟုတ်ဖြစ်တယ်သူများ10နာရီကျိုးစားရင်က17နာရီကျိုးစားတယ်သူများ10နာရီအရင်က9နာရီပဲအိတ်မယ်ဆိုပြီးတော့ဆိုင်ကိုရေးထားတယ်။တော့တန်ရမှာဆိုင်ကတ်တယ်။က
ကြည်ကြီးကြည်ကြည်ဖြစ်ဖို့ဆိုရင်ကြည်ကြီးကြည်ကြည်လုံးလုံးရမှာပဲတခြားခြင်းလည်းမရှိဘူးဆိုပြီးကွာကွာတောင်းတောင်းပြင်းနေတာတို့တောင်းတရားကိုစိတ်တည်နေပြင်းနေတာတို့တွေ့ဝေးနေတာတို့အဲ့လိုဒီစိတ်ကြီးဖြစ်လို့ပြင်အိဆာကြီးဆောင်လုံးမဖြစ်မဟာဆိုကိုယ်ကိုတတိပိပိသားဖြစ်တာဒါဥစဉ်ငယ်ငယ်လုပ်ခဲ့တာပြောအဲ့ဆရာတော်ပြည့်ရဲ့တရားဆိုတဲ့ယုံကြည်ချက်ပြည့်သူမှရှိဝိရိယနဲ့တော့ပါတတိယနဲ့မေ့ပြင်းဒီစားလေးချက်မေ့ပြင်းအစင်မပြေဘူးစီဝါဥစ္စာနဲ့ပတ်သက်လို့မေ့လို့ဘလို့မှဆင်မပြေဘူးတရားရှင်ရင်လည်းမမေ့ဘူးอ่ะရည်ကြည်တာတတဝရိယတတိတမာရီဆိုတဲ့တည်ကြည်မှုနဲ့ရှိမှဒီစားမြင်ရတယ်တည်ကြည်မှုရှိမှမှတ်ထားတာမမိနိုင်တာ။ဒါပညာတော့ခေါင်းချုပ်ပြုနော်တရားရှုတယ်ဆိုတာလည်းပညာရဲ့အလုပ်ဉာဏ်ရဲ့အလုပ်စာကြည့်တယ်ဆိုတာလည်းဉာဏ်စီဝါလုပ်တာဆိုတာလည်းဉာဏ်နဲ့ပါမအစဉ်ပြေတတဝရိယတတိတမာရီပညာဒီဘုံ၅ပါးနဲ့ညီအောင်ကြိုးစားတာပိုဆွဲပြီးတော့ပထမအဆုံးဆုံးတိပိဋကဆရာတော်ကြီးဖြစ်ခဲ့တယ်နော်ဆိုတော့ဆရာကြီးတော်ရညာကြီးနော်ဟောဒီကိုဝင်းသားရဲ့မျိုးဆက်၅ယောက်ဒီမှာ၅ယောက်ပါ၅ယောက်ထင်ပါပရောဆုံးမြန်တရားတို့ပြည့်ပြည့်ရနိုင်မှာမောင်ဝင်းသားတို့မခင်မမော်တို့ဆိုရက်ွက်ထဲနန်းနဲ့မြို့ထဲမှာဟိုငါသမီးဟာငါသမီးဟာဆိုတာမျိုးဖြစ်အောင်နော်မိဘကိုခုံယူစေတဲ့မိဘကခုံယူနေရတဲ့လောကီမှာပဲဖြစ်ဖြစ်လောကုတ္တရာမှာပဲဖြစ်ဖြစ်မိဘကကိုယ်နဲ့ပတ်သက်ပြီးခုံယူနေရတဲ့သာသမီမျိုးဖြစ်အောင်တနေ့တည်းကဒီနေ့ရက်နေ့စပြီးတော့သမီးလေးတွေအကုန်လုံးကြိုးစားပူဆွေးခြင်းလောကီနဲ့ပူဆွေးအောင်လောကုတ္တရာနဲ့ပူဆွေးအောင်ဘုံ၅ပါးနဲ့အညီကျင့်နေအဲ့ဒါဆိုရင်ပူဆွေးတယ်စီးပွားရေးပူဆွေးတယ်ထိဆုံးရောက်ဒီ၅ပါးနော်ဟုတ်ဦးစင်းတို့ management of leadership တို့စင်းတို့အိန္ဒိယဘုဒ္ဓငယ်မှာနေတော့တက်တယ်။နောက်လိုက်ကြည့်တော့ဘယ်ဟုတ်မလဲဘုရားရဲ့ဒီမူ၅ပါးတော့ဘုဇင်ခုနှစ်ပါးတော့80ပတ်၄ပါးတော့ဒါတွေကိုတို့ကအင်္ဂလိပ်လိုပြန်ပို့ချင်။ဝိနည်းထဲမှာရှိတဲ့စည်းကမ်းတွေဘယ်လိုလုပ်မလဲဘယ်လိုလုပ်မလဲအဲ့ဒီအတိုင်းတို့ management of leadership အဲ့ဒါတွေတော့တွေ့တယ်။ဟောဘုရားရှင်အဆုံးမတွေကောင်းလိုက်တာတို့တွေမသိလို့ပဲသူတို့တွေကတော့ဒါတွေမနေ့လိုက်ပတ်လိုက်ပတ်ပြီးတော့သူအင်္ဂလိပ်လိုဘာသာပြန်တယ်နော်ကဲဆိုတော့ပူဆွေးအောင်တမီအတူတူပေါ့နော်မိသားစုတွေလောကီရောလောကုတ္တရာကိုပူဆွေးအောင်ဘုံ၅ပါးဖြစ်တဲ့နံပါတ်၁တတာယုံကြည်ချက်ခွန်အားတည်မှုတော့ပူရှင်းတဲ့မျက်စိအောင်ကြိုးစားနော်နံပါတ်၂ဝရိယနောက်ကပါမယ်နောက်နံပါတ်၃ကတတိယနောက်ကပါမယ်နောက်နံပါတ်၄ကသမာဓိနောက်ကပါမယ်နံပါတ်၅ကပညာနော်ဒီ၅ပါးဒီဘုံ၅ပါးနဲ့ညီအောင်ခွန်အား၅ပါးနဲ့ညီအောင်ကျင့်ကြသဖြင့်လောကီနဲ့ပူဆွေးလောကုတ္တရာနဲ့ပူဆွေးပြီးတော့နောက်ဆုံးနိဗ္ဗာန်ချမ်းသာတရားရရှိနိုင်တဲ့သူတော်ကောင်းတွေဖြစ်နိုင်ကြပါစေကုန်သတည်း။ကဲဒီကုသိုလ်တွေအများဝင်ရအောင်နော်။